奥涅路。အမေရိကန်တမ်မတော့ကတော့မလာနီးယားထွန့်ကိုနိုင်ရိုဘီကဇက်ယုံမှာတောက်ကြနေညနေကအကနဲ့ဖျော်ဖြေခဲ့ကြပါတယ်။ဖျော်ဖြေမှုကိုဆာရာကာစီထရက်ကကာပြဒူတွေကတင်ဆက်တာပါ။ဒီအဖွဲ့ဟာအစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးဖျော်ဖြေမှုအမှုပညာနဲ့ဖျော်ဖြေမှုတွေကနေတီထွင်စားတင်မှုတွေကိုမြင့်တင်ဖို့လူငယ်တွေနဲ့အတူအလုပ်လုပ်နေတဲ့အဖွဲ့လည်းဖြစ်ပါတယ်။နိုင်ရိုဘီကမြို့တဇက်ယုံမှာကလေးတွေရဲ့ဖျော်ဖြေမှုမတိုင်ခင်မလာနီးယားကကင်ညာရဲ့တမ်မတော့ကတော့မာဂရက်ကင်ညာတာနဲ့လဖေးရီတောက်ပွဲမှာတွေ့ဆုံခဲ့ပါတယ်။နောက်ဆုံးနဲ့နောက်ထပ်ခီးစဉ်အဖြစ်မလာနီးယားရဲ့အာဖရိကခီးစဉ်ဟာအီဂျစ်မှာအဆုံးသတ်မှာပါ။သူမဟာရှေ့မှာဂါနာနဲ့မာလဝီကိုလဲပတ်ခဲ့ပါတယ်။